ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်နတော်လာပြည့်ကျော်11ရက်2021ခုနှစ်ဒီဇင်ဘာလ29ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနာကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့နေမိဘဘိုးဘွားများအားယေຊု၏မဆောင်ပွင့်နှင်းဤ10နှစ်ပြည့်မွေးနေ့အမှတ်တရသာသမီမီတစုတို့ဤဆင်ရင်ကျင်းပပြုလိုအပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်း၍ကျူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံခြေတော်ဆောင်ဥက္ခ၏ယုတ်သေးစာရှောက်ထားအပ်ပါသည်ဗျာ။သာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နတော်လာပြည့်ကျော်11ရက်2021ခုနှစ်ဒီဇင်ဘာလ29ရက်နေ့၌အွန်လိုင်းမှဟောကြားအပ်သောတရားဒေသနာတော်ထေရီမာရု၏ပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်း5မဟာဗဇ္ဇဝတိဂောရမီအဆက်တတိတရာဘိက္ခုနီယောအရုဟိန္တုနပတ္တလံသံဃတာဝိယတာရာယောဝိရောစိန္တုမေတိကာမဟာဗဇ္ဇဝတိဂောရမီကပြိနိဗ္ဗာန်ဆံဃာနိမမြတ်စွာဘုရားရဲ့တိုက်တွန်းချက်အရတကောဣတိပတ်အမျိုးဆုံးပြတယ်အမျိုးသမီးတွေရဲ့စွန့်ဤတ္တိဟာပฏิဝေဒဓမ္မမှာဘယ်အတိုင်းသာထိလုံနိုင်တယ်ဆိုတာကိုစွန့်ဤတ္တိပြမြတ်သောအဖြစ်လောကကအများစုကအမျိုးသမီးတွေပေါ်မှာအထင်သေးမြင်သေးတဲ့စိတ်ဓာတ်တွေရှိကြတယ်ဒီလိုတရားဓုတရားမြတ်နဲ့ပတ်သက်လာလို့ရှိရင်အမျိုးသမီးတွေလက်လမ်းမမီဘူးလို့ထင်ကြတာတွေလည်းရှိတယ်အဲ့ဒီအထင်နဲ့အယူဆတွေကိုပြောင်းလဲပြစ်တဲ့အနေနဲ့မြတ်စွာဘုရားကမဟာဇာပတိဂေါရမီရရှိထားတဲ့အစွမ်းတတိတကူတွေကိုနောက်ဆုံးနေ့မှာပြခိုင်းတာဖြစ်တယ်။ဘုရားရဲ့ခွင့်ပြုခြင်းနဲ့တကူမျိုးမျိုးပြပြီးတဲ့အခါမှာသူနီးတူပဲသူနဲ့မဟာဇာပတိနဲ့အတူတကွနောက်ကပါလာတဲ့တာဂိဝင်မိဖုရား900ပင်သမီး900ဆိုတာဂိဝင်မိဖုရား900သူတို့ရဲ့အိမ်တော်မက်တီကပင်သားတွေဘဝနဲ့ရှင်ပြဒနာဖြည့်ရှင်းပေးတဲ့တရားပွဲမှာမြတ်စွာဘုရားနောက်လိုက်သွားပြီးတော့နောက်ဆုံးမှမဟာသမယတုတ်မှရဟန္တာဖြစ်သွားကြတယ်ပေါ့အဲသူတို့ရဲ့အရှင်မဖြစ်တဲ့တာဂဝိမင်းသမီး900သို့မဟုတ်တာဂဝိမိဖုရား900ဟာမိတွေ့တော်ဂေါရမီကိုခြံရံပြီးတော့ဘိက္ခုနီဝတ်ကြတာအဲသူတို့လည်းမိတို့တို့ကြီးအတူတရားရတရားမြတ်တွေရပြီးတော့အစွမ်းတကူတွေရှိတယ်ဆိုတာပြသတဲ့အနေနဲ့မိတွေ့တော့ရဲ့နောက်ပါဘိက္ခုနီ900ဟာတယောက်စီတပားစီမပြဘဲနဲ့900လုံးပေါင်းစုပြီးတော့အစွမ်းတကူတွေကိုလုပ်ပြတယ်ဒီလိုအစွမ်းတကူပြခြင်းအားဖြင့်ဘုရားသာသနာရဲ့ခြင်းစဉ်မှန်ကန်မှုကိုဖော်ကျူးတာဖြစ်လို့ရှင်တွေကတန်တရားရှိနေတဲ့ပုဂ္ဂိုလ်တွေလည်းပဲတန်တရားကျင်းသွားစေနိုင်တယ်ဒါကြောင့်အဲ့ဒီဘိက္ခုနီမတွေတကူပြပုံနဲ့ပတ်သက်ပြီးတော့တတိတရာဘိက္ခုနီယောမိတွေးတော်မှတပါသောကျန်တဲ့ဘိက္ခုနီမ900ဟာအာရုဟိန္တုနပတ္တလံကောင်းကင်ပြင်ပေါ်မှာကောင်းကင်ပြင်ကိုပြန်တက်လိုက်ကြတယ်အစွမ်းတကူတွေနဲ့ကောင်းကင်ပြင်ကိုပြန်တက်သွားကြတယ်သံဃတဝိယတာရယောဝီရောစိန္ဓုမေတိကာကောင်းကင်ယမ
Begunima Nayaha Jedaya Naya Supambido Kongini was last sent out of the way. Evidama deno dine, Kongiyama Puduja read it. Kongiyan Yabide Kama, 80 Aneka Tadito Pilanda Wickedin Yeta Kamaro Kanaka Dewa. Kaminyata tu te kido. Chuanjin le ma re brain siya ha. Tu ye le ya. Alazo, a sendazari gu. Pia bue ma pia de lube. Di beguni maria le. Turu ye. Aon bue ya pide. Pia gue de gu. Pia jare ede. Swaneguri gu. Tok pia jare. Tandedwa Badi Hirani, we say Dani, who needs are. Badi Hirasre, the Kuviari Hario. Turu Sansa, Miu Miu Pombo. Pia Bide Nama. Tandedwa Wadi, Poweram, Muni, Dabritan, Tatar. Erichema. Turoya Swaniguri, Ujini Jare. Yes of Yane. Banga Brita Diu. Chinella Duruha Swaniguri ne Karoja Lebo. I do Swaniguri Musum Pia Bide Kama. Oro Hedua na Kanana, Wondedua, Edi Tatama. Kongi Yanga Sindela Bido, Yasav Yahu, Udajare. Anunya da Narekina. Shatata ne Niti Tito. Yes, of Yahoo, Udai Bido. Yes, of Yatan, Quint down B. Piashima, then didn't help by the Niyama, Alon Tayare. Tai Bido. Alon Laya do Biguni Maria, Yes of Yahoo, Shao Jajare. A horn Nukan Bika, Amma, Labata, Sira Korobi. Mirido Gormi, Genadia, a genadiane, a genadiane, the Rosan Shokera, the Gego, and all about it. The Luwa lessenagili, Mirido Gormi, a council on in it, Tadrabon winner. Timibia, Tagui, Minami, Mibian, Ayaha, three, ain't on bed, Minaria. Tadrabong win dojare kama. Say doga, jija yau jar. Elu yau de chima, be rido ya, do na court havong ya. Court havido son shoutar. Eddie and Navy, be rido ye. Palolo threw up, be rido jine, do the gua. I'll go out of you, be your lighter. Pecunima woman. Through yet, in no media, Yamala Rora, Deja Visura, Trule, Sonu Lajar. Biriro Mahavazavdi Gormi Ale, Todorana Menia Luguane Yanda, she be Brindivan Sandore Sura, Duhale, Nanoma, a lowly map, she doibo. Ago Atavi, in you, Pusuare, Lodi, let the Mam Shiro. Udagwe Mibiang Aya Leve, in no bit Minaria. Other among Windore Kama, Trule, a teacher, Chicon Yak. Ero Miruido Yale, Yomesu, Miruido Yale Mosuma. Dagwe Mibiang Aya Le Mosuma, so. Doka to do Miawe Vido Kanzare, Nine. Now Soma. Tongkal no miyavu de. Tadra vangu wiyao jarao. Eri jesu diari gu. Bekuni bari ha. Tadi aya baya pshibi. Ho nukam bika amma tabhatan. Miriro yaduru alun de. Degheku samshau mu pege bare. Chinariyane duru pshitenge de. Siran gormi wadida. The Wapo Yehi Pada no other work here.
မိရိတော်ကြီးနဲ့အတူနှစ်ပေါင်းရစွာအတူနေကြပြီသူရဲ့ကိုကြီးစောင့်ရှောက်မှုတွေနဲ့သူတို့ဟာနောက်ဆုံးမှာရှင်နေကကိရိတာတရားတွေအာသဝတရားတွေကုန်သွားတဲ့ရဟန္တာမှထေရီမတွေဖြစ်သွားကြတာလေမိတွေတော်ကြီးရဲ့စောင့်ရှောက်မှုပဲသူရဲ့နားချပြီးသွန်သင်ပြတ်သောဆုံးမမှုအောက်မှာ တရားဓမ္မရသွားတော့ယင်းကတောကဆိုတာမရှိဘူးကိလေသာတွေလည်းကုန်ခန်းသွားကြတယ်အဲ့ဒါကိုကျေးဇူးတင်တဲ့အနေနဲ့ထုတ်ဖို့ပြောဆိုကြပြီသူတို့ရဲ့ဘဝအခြေအနေကိုမပြောတော့ဆိုကိလေသာစာပိတာမအမှန်တို့ရဲ့ယင်းထဲမှာကိလေသာတွေအလုံးမရှုပ်ဖြတ်စီးပြီးပြီကိလေသာစာပိတာအမှန် သူတို့ယင်ထဲမှာရှိတဲ့ကိလေသာတွေကမရှိတော့ဖြတ်စီးလိုက်ပြီလေစာနဲ့ပြစ်ပြီးတော့ဖြတ်လိုက်တယ်လို့ပဲရှင်ထဲကကိလေသာတွေမရှိတော့ဘူးယောဂါကိုလေစာနဲ့ကုသလို့မျက်လုံးထဲကတိမ်သလားကိုလေစာနဲ့ရှုပ်ပြီးတော့ကုသလို့ပဲရှင်ထဲကကိလေသာတွေကိုလည်းပဲရှုပ်မြိုက်မျက်နဲ့ရှုပ်ပြီးတော့ဖြတ်စီးပြလိုက်တယ်လို့ဒီလိုဆိုလိုတယ်ပေါ့ ကိလေသာစာပိတာအမှန်သူတို့ယင်ထဲကကိလေသာတွေအားလုံးကိုရှုပ်ပြီးတော့ဖြတ်စီးပြလိုက်ပြီတဲ့ယင်ထဲမှာကိလေသာမရှိတော့ဘူးဘဝတ္တဝိတမှုဟတာဖြစ်လာမဲ့ဘဝအားလုံးကိုဖြတ်စီးပြလိုက်ပြီဘဝတွေကိုဖယ်လိုက်ပြီဘဝဆိုတာခန္ဓာ၅ပါးရဲ့ဖြစ်မှုကိုဘဝလို့ခေါ်တာ ခန္ဓာ၅ပါးရဲ့ဖြစ်မှုကိုဥပပတ္တိဘဝအဲ့ဒီခန္ဓာ၅ပါးဖြစ်စေတာကိုကာမဘဝပရိစ္ဆေသဘောပမာဘဝပစ္စယဇာတိဥပါရဏပစ္စယဘဝဘဝပစ္စယဇာတိလို့ဘဝနှစ်ခါပါတယ်ဥပါရဏပစ္စယဘောဆိုတဲ့နေရာမှာကာမဘဝနဲ့ဥပပတ္တိဘဝနှစ်ခုဘဝပစ္စယဇာတိကြတော့ ကမ္မဘဝတမျိုးတည်းပဲအဲ့ဒီမှာဘဝကိုဖြစ်စေတာကကံတရားကိလေသာနဲ့ကံပေါင်းစပ်ပြီးတော့ဘဝကိုဖြစ်စေတာအဲ့ဒီဘဝကိုဖြစ်စေတတ်တဲ့ကိလေသာတွေကိုဖယ်လိုက်တာနဲ့ပဲဘဝတ္တဝေတမှုဟတာဘဝဆိုတာလည်းမရှိတော့ဘူးအလုံးနှုတ်ပယ်ပြီးဖြစ်သွားပြီကိလေသာကြောင့်ဖြစ်လာမဲ့ဘဝတွေဟာ သူတို့မှမရှိတော့ဘူးတဲ့နာခီဝပန္နနံစစ်တော်ဝိဟရမအနာတဝါသူတို့ယင်ထဲမှာအာတဝါလို့ဆိုတဲ့ကိလေသာတွေစီးဝင်တဲ့လမ်းကြောင်းတွေအကုန်လုံးဖြတ်စီးပြီးဖြစ်သွားသည့်အတွက်ကြောင့်နှောင်ဖွဲ့ခံထားတဲ့ဆင်မကြီးဟာနှောင်ညိုးတွေဖြုတ်ပြီးတော့လွတ်လိုက်တယ်လို့ပဲလူတွေကဖမ်းပြီးတော့ထုခတ်ထားတဲ့တောဆင်မကြီး နောက်ညိုးတွေကိုဖြုတ်ပြီးတော့လွတ်လိုက်တယ်လို့ပဲသူတို့ယင်ထဲမှာကိလေသာတွေမရှိတော့သည့်အတွက်ကြောင့်လုံးဝလွတ်လပ်တယ်လို့ခံစားကြရတယ်အဲ့တော့လွတ်လပ်တယ်ဆိုတာနှောင်ဖွဲ့ခံထားတဲ့လူကမှလွတ်လပ်တယ်ရတာကိုပို့သိအောင်ငိုရဲလွတ်လပ်နေတဲ့လူကလွတ်လပ်တယ်ဆိုရရတာသိမ့်မသိဘူးနော်မငြိမ်းချမ်းတဲ့လူကမှငြိမ်းချမ်းတယ်ဆိုရရတာကိုသိတယ် အေးချမ်းနေဆိုတဲ့အရသာပူလောင်နေတဲ့လူကမှသိတာစားရတဲ့ပုဂ္ဂိုလ်ငတ်နေတဲ့ပုဂ္ဂိုလ်မှစားလောင်နေဆိုတာကိုသိပြီးတော့စားရတဲ့အရသာကိုပို့သိတယ်အဲ့တော့ရှင်ထဲကကိလေသာတွေဖယ်ရှားလိုက်မဖယ်ရှားခြင်းကဘဝမှာပူလောင်မှုတွေနဲ့ကျုံးလာရတဲ့ပုဂ္ဂိုလ်တွေဖြစ်သူအပူတွေကိုဖယ်ရှားလိုက်လို့ခုချိန်မှာအေးချမ်းသွားတယ် 当然，南坡的呢，你家了，哎，当然南坡的，别出多比，落落木压的，别话看啥家的，哎，那个土坡别说了，别撇的，哎，路，南坡的，别多比了，落落的压的，看啥呀的，怕抢嘞，说了。 ตัวกระดานวะตะโนอาติพุทธะติฏฐะตะตันติเกยะสอบยาเนี่ยด้วยส่งยาโลดาผิดเด้อบ่
ဒါကြောင့်မို့သူတို့ဖျားနဲ့တွေ့ဆုံမှုခရီးပင်ပန်းခံပြီးတော့ခရီးပန်းခံပြီးကပိလောကနေပြီးဝေသာလိထိလိုက်လာလဲရတာတလန်းလုံးဖုံဖုံလေးတန်းနေနဲ့ချွေတလုံးလုံးနဲ့ခြေတော်လေးကွဲလို့အဲ့ဒါလို့ဆင်းရဲဒုက္ခမြေမြေခံစားပြီးတော့ဝေသာလိထိအောင်မြတ်စွာဘုရားနဲ့တွေ့ဆုံမှုလိုက်လာရတဲ့ခြေဆူးတွေပါလို့သူတို့ပြောတာ ตวากตังงารุลาระหากองโลลาจิเมอโจชีดอลาจิเมลาพี่รออโจไม่อยากอูสวยเนาะอธุรกตังลูกขอเลยอโจไม่ผิดทุมอะคู่อะรออโจผิดทุนเนี่ยลายาโจนัดเดลุสุโลเดปอไต้โกนัดเดลายาโจอ่ะเสียดุขะอารมณ์นี่กูเผชิญไหลไหนเนี่ยเสียดุขะนี่เผชิญไหนอยู่เนี่ยไม่กล้าอู တိတ်သောဝိဇ္ဇာအနုပ္ပတ္တာသူတို့မှာအတိညာဉ်ဓူတွေကိုလည်းရတယ်ဝိဇ္ဇာသုံးပါးလို့ဆိုတော့ပုတိအာအတိတ်ဘဝတွေဘဝတသိန်းထီအောင်သူတို့ပြန်ကြည့်နိုင်ဘဝတသိန်းထီအောင်ပြန်ကြည့်နိုင်တဲ့ဆိုရင်တတိတွေရတယ်ဘယ်ဘဝတော့ငါဘာဖြစ်ခဲ့တယ်ဘယ်ဘဝတော့ငါဘာဖြစ်ခဲ့တယ်ဘုန်းကြီးတို့တွေအဲ့ဒီညာရမယ်ဆိုရင်တော့ကိုယ်ဘယ်ဘဝဘယ်ဘဝမှာမလုပ်ခဲ့တယ်ဆိုတာတွ
Pama Mamiao. Mongi de Magia the Lu. Mongi de Ma, Pama Mamia the Lu. Go de Wau, go Piansen, I am Pari Chicares of Dumabdina. Edo Bobby Niwanda, no the Dignan Lucera. A de Waga, Pema Chicare. Eddie Chicare Wama, Bari located with the net drigate. Surare, Gombian Biro, Tina Nenya Yaresa. Nere, Joe Jesu Mopuli. Nodaga Tibua Mave, Blaupe Wiwi, Blaupe Garcitata. Don't you see a carnivory? Hope my bashi resura. You know, Zanshi de. Devas a good young lay yajare. Devas a cusure, wizard young lay yadwa. Chijan is in Chiro yard. Now the cook. Ah, the way can wisa. Cinema, kiddidari, maybe a sea wins it that day. Kama the wa, boa the wa, tata the wa, wisa the wa lusure. T. Adwa diari ye. Adwa diari go. Kungsung duasi tate. A radmesure wisa nyang le yalet. Eri wisa nyang yalet the fin, kidida, mauni, lunga shindwar. Puti a lukore. Bobby knew that. No, that he nyang wisa yare ka. A day boa, mammy and I net a mounty who peshemid up your door. Deva Sakubian, Leshi, Yesiga, mammy and I net, Yari who peshapian I net Namiasi do, Benyamiasi yard. Kinida Sura, mounty who peshapian I net, Adwekaya Wesa, Puti ah. Wesa Yandoma yare, Rubiora. Ero. မျိုးသမီးတွေရဲ့စွန်းဆောင်ရဲ့ဟာဘလောက်ကြီးမားတယ်ဆိုတာစဉ်းစားကြည့်ပါတော့ဝိဇ္ဇာဉာဏ်သုံးပါးကိုသူတို့ရတယ်လို့သူတို့ပြောတာကတံဗုဒ္ဓတာသာသနာဒီလိုရတာဟာမြတ်စွာဘုရားသွန်သင်တဲ့အတိုင်းလိုင်းနာဆောင်ရဲ့လို့ဖြစ်တယ်လိုင်းနာဆောင်ရဲ့လို့ဖြစ်တယ်ဒါနဲ့မကသေးဘူးပဋိသင်္ဘိဒါစတတ်တော်ပဋိသင်္ဘိဒါဉာဏ်လေးပါ ခွဲခြားစိတ်ဖြာနိုင်တဲ့ဉာဏ်တွေလည်းရပြန်တယ်ဝိမောက္ခရှစ်ပါးလို့ဆိုတာဇန်တရားတွေလည်းတမထခြင်းစဉ်ကြည့်ပြီးတော့ဇန်ရှစ်မျိုးကိုလည်းရနိုင်တယ်ဇန်တရားတွေကိုလည်းရတယ်လို့ဒီလိုဆိုလို့တယ်ဆလပိညာအဘိညာ၆ပါးခုနကဝိဇ္ဇာသုံးပါးအပောင်ဝင်ဘိညာ၆ပါးကိုလည်းမျက်မှောက်ပြုကြတယ်ရရှိထားတယ်ကတံဗုဒ္ဓတသာသနာ ยัสสวะพะตนติเจไดอาลุงไลนะซองเยปิบิสุราวามยวันตะตรุทุบพอเปาะสุจะเอรโกเตสิทธิ์ทับเปาะได้คาเอฏฐิตุสะวะติหอมาบาตะกูผันเซยะผันเซยะ
အဲ့ဒီဝိဒါဆိုတဲ့တကူဖန်ဆင်းပုံမှာလည်းသူတို့စွန့်ရည်တတ္တိအပြည့်ရှိတယ်လို့ပြောတာအဲ့တော့တကူဖန်ဆင်းတဲ့ဆိုတာဟိုတမန်အပြင်လုံးလို့မရတဲ့ဟာတွေကိုလုပ်တာပဲတကူမျိုးမျိုးဖန်ဆင်းတဲ့ဆိုတာလူတယောက်ထဲကနေပြီးတော့ထောင်ပေါင်းများစွာကိုယ်ပွားယုတ်တွေဖန်ဆင်းလို့ရတယ်ကိုယ်ပွားယုတ်ပေါင်းများစွာကိုလည်းပဲတခုတည်းဖြစ်အောင်လုပ်နိုင်တယ် မြေကြီးတဲကိုလည်းဝင်ရောက်သွားအောင်လုပ်နိုင်တယ်ရှေးဘော်ကိုလည်းလမ်းလျှောက်ပြနိုင်တယ်ဒီလိုအစွမ်းတကိုးတွေပေါ့ဒါမြဲလဲပြတာမဟုတ်ဘူးမြဲလဲပြတာမဟုတ်သို့သောလုံးတဲ့အခါမှာစနစ်တကျလောက်ရတယ်ဥပမာပဲမြေကြီးတဲကိုမြေကြီးတဲတို့တောင်ကောင်းကြီးတဲတို့ဝင်သွားတယ်ဆိုလို့ရှိရင်မဝင်ခင်ဘာလောက်ရတော့ဆို ကိုယ်ဝင်မဲ့လမ်းကြောင်းကိုအပေါက်ဖြစ်အောင်ရင်ဖန်စေရဖန်စင်းရအဲ့တော့သူ့ဖို့တော့အပေါက်ကြီးဖြစ်သွားတယ်အဲ့ဒီမှာအပေါက်အတိုင်းဝင်သွားတာဘေးကလူတွေကတော့ဟာမြေကြီးတဲ့ဝင်သွားတယ်တောင်တဲ့ဝင်သွားတယ်လို့ထင်ရအပေါက်မရှိဘဲဝင်လို့မရဘူးသူ့တဲ့အပေါက်ရှိအောင်လုပ်ပြတယ်ဒီလိုဆွလို့တယ်ပေါ့ရေပေါ် လမ်းလျှောက်လို့ရအောင်မအောင်ဖန်ဆင်းပြီးတော့မှလျှောက်တာဒီတိုင်းလျှောက်တာမဟုတ်ဒေဗတ်စကုနဲ့ကြည့်တယ်ဆိုလို့ရှင်လေအမားတော့မှောင်းနေတဲ့နေရာလေးမျက်စိကမျက်စိဆိုတာအလင်းရောင်ရှိမှမြင်ရတာအလင်းရောင်ရဲ့အကူကြီးရမှမြင်ရတာမှောင်ကြီးတဲ့ဆိုမျက်စိဘလောက်ကောင်းကောင်းမမြင်ရဘူးလေအဲ့တော့ဒေဗတ်စကုနဲ့ကြည့်မယ်ဆိုရင်ကိုကြည့်ကျင်တဲ့နေရာကိုအလင်းရောင်ရင်ဖြန်းရတယ်ဒါ စနစ်တကျလောက်တယ်လို့ခေါ်တယ်အရင်အလင်းရောင်မဖြတ်မနဲ့ဒေဝဆကုနဲ့ကြည့်လို့မရဘူးဒါပထမအလင်းရောင်ဖြတ်ဖြတ်ပြီးတော့မှဒေဝဆကုနဲ့နောက်ကကြည့်ရတယ်။ဘာနဲ့ဥပမာတူတော့ဆိုညအမောင်းနဲ့သွားတဲ့အခါဓမီနဲ့ထိုးပြီးတော့ကြည့်တယ်လို့ပဲကိုကြည့်ကျင်တဲ့နေရာကိုအလင်းရောင်အရင်ဖြတ်ရတယ်တကောမြေမြေဖန်ဆင်းတဲ့ရှင်မောက္ကလဟာ ဒီဝိသကကျောင်းမကြီးစောက်တဲ့အခန်းပေါင်း1000ပါးတဲ့ပြတ်သက်ကြီးကိုလှုပ်ရမ်းသွားအောင်တကိုးနဲ့လှုပ်တဲ့ဆိုတာဒီတိုင်းလှုပ်တာမဟုတ်ဘူးသူလည်းစနစ်တကျလှုပ်ရတယ်အဲ့ဒီဝိသကစောက်ထားတဲ့ကျောင်းကြီးအောက်ကိုမြေပြင်ကြီးကိုရေပြင်ဖြစ်အောင်ရင်ဖန်စေရတယ်ဖန်စင်းပြီဆိုတော့ရေဆိုတာလှုပ်တယ်လေအဲ့ဒီကြတော့မှလှုပ်တာ ရှင်းမဖန်ဆင်းမဲ့နဲ့ဒီတိုင်းသွားလှုပ်လို့ကမလှုပ်လို့မရဘူးဒါသဘာဝမဟုတ်ဘူးအဲ့တော့ရေလှုပ်လို့ရှင်အပေါ်ကအရာဝတ္ထုလည်းလှုပ်တယ်ဘယ်လောက်ကြီးတဲ့သင်္ဘောပဲဖြစ်ဖြစ်လိုင်းနဲ့လိုင်းလှုပ်တာပဲလေအဲ့ဒါလို့ကြောင်းကြီးကိုတကိုးနဲ့လှုပ်တယ်ဆိုတာရေပြင်ကြီးဖန်ဆင်းပြီးတဲ့အခါမှလှုပ်တာဒီတိုင်းသွားလှုပ်ရင်မလှုပ်ဘူးတဲ့ဘယ်ဟာပဲဖြစ်ဖြစ်စနစ
ပြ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 ီးတော့ဖန်ဆင်းကြတယ်ပုပ်ပြီးနိဝတ်တံသာနာမသူတို့နေခဲ့တဲ့အတိတ်ဘဝတွေဘယ်နှဘဝသိနိုင်နေအောင်ဆိုရင်ကမ္ဘာတသိမ်းသိနိုင်တယ်သူတို့ပါရမီဖြည့်ခဲ့တဲ့ဘဝတွေအားလုံးသိနိုင်ဒီဘုရားဘာသာမဟုတ်တဲ့တခြားဘာသာဝင်ဖြစ်တဲ့ယသေးတွေပါနေတယ်ဒီလိုပဲအတိတ်ဘဝကိုသိနိုင်စွာရှိတယ်ဒါပေမဲ့ သူတို့ကြတော့ကဘာ၄၀လောက်ပဲသိနိုင်တယ်ဟိုဘက်ကိုသိလို့မရဘူးသူတို့ဘာလို့သိလို့မရတာလို့ဆိုသူတို့ဉာဏ်စမ်းဉာဏ်စွာကကဘာ၄၀ဟိုဘက်ထိမရောက်တော့ဘူးအစွမ်းအစားကကုန်သွားတယ်ဘုရားဘာသာမြတ်စွာဘုရားဟောတဲ့ကျင့်စဉ်တိုင်းကျင့်တဲ့ပုဂ္ဂိုလ်တွေကြတော့သူကကဘာတသိန်းလည်းသိနိုင်တယ်ရှင်သာရိပုတ္တရာဆိုလို့ရှိရင်တသိန်းချေနဲ့ကဘာတသိန်းသိတယ်ပိဿကဗုဒ္ဓရာတွေဆိုရင်နှစ်သိ
ပြန်ကြည့်လို့ရတယ်လို့ဆိုလို့အဲခုလိုယန္တာထေရီမအချုပ်ပေါ့အကုန်လုံးတော့မဟုတ်ဘူးယန္တာထေရီမအချုပ်ကုမီတွေတော့ဂေါရမီတို့လို့ထိတ်တန်းကြတဲ့ယန္တာထေရီမတွေဟာသူတို့ပါရမီဖြည့်ခဲ့တာကဘာတသိမ့်ဆိုရင်ကဘာတသိမ့်ကိုပြန်ကြည့်လို့ရတယ်ဟိုဘက်တော့မရအောင်အဲ့လိုကန့်သတ်လေးတွေရှိတယ်ပေါ့နော်
Eddie Dusa, what the Homa, Tibaya, Toda da do ya. Evident, do it at the evident weed in Yaga at the new level, not on Luyade. Sidobriya, Yanada, what the Homa Mahamuni. Ludia, say goose, say down new level. Thinine, Dago, Sidobriya, Yano Corre. သူများစိတ်ကိုတီးတာအဲ့တော့သူများစိတ်ကိုတီးတယ်ဆိုတာအတွေးကိုလူတွေကမပြောရင်တွေးတယ်လေအဲ့ဒီအတွေးကိုနားထောင်ပြီးစိတ်ကိုတီးတာစိတ်ကရုပ်လို့အကောင့်ထဲမရှိဘူးကောင့်ထဲမရှိတော့ဘယ်လိုတီးရတော့ဆိုသူတွေးလိုက်တဲ့အချိန်မှာရိုက်ခတ်မှုလေးတွေရှိတယ်အတွေးရဲ့ရိုက်ခတ်မှုအတန်းလေးတွေရှိတယ်တာမန်နားနဲ့မကြားနိုင်ဘူး တချို့ကျတော့တွေးရင်ကနေပြီးတော့ပါဇက်ကထုတ်ဖို့ပြောတယ်လူလည်းရှိတယ်လေစိတ်ကူးရင်ပြီးတယောက်တည်းစကားပြောနေသူတွေးတာတွေကိုပါဇက်ကထုတ်ပြောနေအဲ့လိုမျိုးနဲ့ဖြစ်တယ်အဲ့တော့အဲ့လိုမဟုတ်ရင်တွေးနေတာဟာသူကအာယုန်နဲ့စိတ်နဲ့ရိုက်ခတ်နေတယ်တော့ပဲအဲ့ဒီတွေးနေတဲ့အတန်းတွေကိုတွေးနေတာတွေကို ตุบาตวยเลยสอเปล่านั่นตุนยาสิทธิ์กูผัดไหนเนี่ยลูกขอรับบ่เนาะตัปปะตวะปริกขีณณัตถิตาณีปุณะบ่ตรุมังกิเลสตาอาตวะฤกงกงตวาสิด้วยจ่องกิเลสตากงสิด้วยจ่องนอบวะสอไม่ใช่นอบวะไม่ใช่บ่วะสอราโกผันนี้ล่ะอาจารย์นักขุใช่เอ้อล่ะไม่บวะโกผิดสิล่ะอาจารย์นักขุเว้ยใช่ ပါလဲဆိုရင်ကိလေသာနဲ့ကံ။ဟောကိလေသာနဲ့ကံဒီနှစ်ခုကပေါင်းဆက်ပြီးတော့ဘဝတစ်ခုကိုထူထောင်တာဖြစ်တယ်။တစ်ခုတည်းမဟုတ်ဘူး။အကြောင်းတစ်ခု။ပရိစ္ဆေသောဥပ္ပန်းနဲ့ပြောမှဆိုရင်အဝိဇ္ဇာရဲ့သင်္ခါရရဲ့ဒီနှစ်ခုပေါင်းတဲ့ကဝိညာဏဆိုတဲ့ဘဝဖြစ်တာ။အဲ့တော့အဝိဇ္ဇာကကိလေသာသင်္ခါရကကံကံနဲ့ကိလေသာနှစ်ခုပေါင်းမှဖြစ်တယ်။ ไอ้เทมเวยะหันนาဖြစ်တယ်ဆိုတာကိရိတာကိုဖယ်တာဆိုတော့အဝိဇ္ဇာကိုဖယ်လိုက်တာသင်္ခါရကိုလုတ်ပြီးသားသင်္ခါရတွေကိုသူဖယ်လို့မရဘူးသို့တော့ကိရိတာမရှိရင်ကံကအကျိုးပေးလို့မရတော့မြေကြီးမရှိဘူးဆိုရင်မျိုးစေ့ကပေါက်မှာမပေါက်တာမျိုးစေ့ကအပင်ပေါက်ဖို့ဆိုတာမြေနဲ့ရေနဲ့ရှိမှပေါက်တာ အဲ့ဒါလိုပဲကံတရားကအကျိုးပေးတယ်ဆိုတာကိရိတာရှိမှအကျိုးပေးလို့ရကိရိတာမရှိရင်ကံနေဘလောက်ပဲဖြစ်ဖြစ်အကျိုးဝင်ပေးတော့ကိရိတာကုံမကံဆိုတာကုံနေကိရိတာမကုံမချင်းကံတရားရှိနေမယ်လို့သူတို့ပြောတာเนาะအဲ့တော့ကံနဲ့ကိရိတာနှစ်ခုပေါင်းစပ်ရမှာကိရိတာကိုဖျက်လိုက်တာနဲ့ကံအကျံအဲ့တော့ကံဆိုတာကပြုတ်လုပ်ခဲ့တဲ့အရာပြုတ်လုပ်တဲ့အရာဆိုပြုတ်လုပ်ခဲ့တဲ့အရာပြီးပြီးသားကိုပြန်ပ
ာပဲဖြစ်တယ်အဲ့ဒါကြောင့်မို့ကံကပြီးပြီးသားကိုပြန်ပြင်လို့မရတော့ကိရိတာကိုပယ်လိုက်ရတယ်အဲ့တော့ရှင်နာဂတိနဲ့မိလိန်နာမင်းကြီးတို့ရဲ့အမေးဖြေမှာမိလိန်နာမင်းကြီးကအမှတ်တမဲ့မေးတယ်အရှင်ဘုရားနောက်ဘုရားပြန်ဖြစ်အောင်မလားတဲ့မေးတော့ဒီလိုမေးရင်ဒီကနေ့ခေတ်လူတွေတော့ဘယ်လိုဖြေမယ်ထင်တော့အဲကံရှိရင်တော့ဖြေအောင်မှာပဲလို့ဖြေလိမ့်မယ်ထင်တယ်အများစုကကံမကုန်သေးရင်တော့ပြန်ဆုံရမှာပေါ့လို့ပြောကြတယ်လေအဲ့တော့ရှင်နာဂသင်ကအဲ့လိုမဖြေဘူးကိလေသာရှိသေးရင်တော့ဖြစ်မှာပေါ့ကိလေသာမရှိတော့ဘူးဆိုမဖြစ်ဘူးတဲ့ကိလေသာပဲဖြေတယ်ကံနဲ့မဖြေဘူးအဲ့ဒါအလွန်အဓိပ္ပာယ်ရှိတယ်လို့မှတ်သား။ကံကအဓိကမဟုတ်ဘူးဆိုတာကိုထင်ရှားစေတယ်ပေါ့နော်။ကိရိတာအကူအညီမရဘဲနဲ့ကံကမထုတ်လုပ်နိုင်ဘူး။တော့အကူအညီပေးတာကိရိတာ။အဲ့တော့ကိရိတာဖယ်လို့ရတယ်။ကံကဖယ်လို့မရဘူး။သို့တော့ကိရိတာကုံသွားရင်ကိရိတာနိရောဓိကမ္မနိရောဓော။ကိရိတာချုပ်မှကံချုပ်တယ်တဲ့။ပဋိစ္စသမုပ္ပါကြည့်အဝိဇ္ဇာယတွေဝအတိတဝိရာကနိရောဓသင်္ခါရနိရောဓတဲ့အဝိဇ္ဇာဆိုတဲ့ကိလေသာချုပ်ရင်သင်္ခါရဆိုတဲ့ကံတရားချုပ်ပါတယ်လို့ပြောတာ
တော့ကိရိတာချုပ်မှကံအချုပ်တာလေကိရိတာရှိနေရင်ကံအမချုပ်ဘူးအဲ့ဒါကြောင့်မို့ဒီမှာသဗ္ဗတဝပရိခိနာအာသဝတရားတွေကုံသွားပြီကိရိတာတွေကုံသွားပြီဒါကြောင့်မို့နတ္ထိတာတိပုဏ္ဏဘဝသူတို့မှနောက်ဘဝဆိုမရှိတော့ဘဝအသက်မရှိတော့မျိုးစိတ်တွေကမျိုးစိတ်ဆိုကံရှိတော့လည်းပဲကိရိတာမရှိသည့်အတွက်ကြောင့်နောက်ဘဝဆိုတာကိုမပေါက်တော့ဘူးလို့ဆိုလိုတယ်ပေါ့နော်ဒီလိုဆိုလိုတယ်နောက်ဘဝမရှိတော့ဘူးတဲ့အဋ္ဌိဓမ္မေသနေရုတ်တိပฏิဘာနေသဝိသတိညာဏအမမဟာဝီရဥပ္ပန္နတဝတ္တိကေယသဗျာကိုရှောက်ကြတယ်ရှင်ဘုရားတဲ့ရှင်ဘုရားရဲ့ထံနီးခံပြီးတော့ကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာတပိတို့ပဋိသင်္ဗိရဉဏ်၄မျိုးကိုရရှိခဲ့ကြပါတယ်။ဒါမြတ်စွာဘုရားရဲ့ဤစနစ်အရသူတို့အောင်မြင်ကြတာကိုဒါကြောင့်မို့အရှင်ဘုရားတန်တပည့်ခံရလို့အထဆိုတဲ့အကျိုးတရားနဲ့ပတ်သက်တဲ့အသိဉာဏ်လေးဓမ္မဆိုတဲ့အကြောင်းတရားနဲ့ပတ်သက်တဲ့အသိဉာဏ်လေးနေရုဒ္ဓဆိုတဲ့ဘာသာစကားနဲ့ပတ်သက်တဲ့အသိဉာဏ်လေးပฏิဘာနာလို့ခေါ်တဲ့ဉာဏ်ပညာနဲ့ပတ်သက်တဲ့အသိဉာဏ်လေးအဲ့ဒီဉာဏ်ဒူးတွေကိုသူတို့ရရှိကြခဲ့ကြပါတယ်တဲ့အတ္တမဘိပရိစိဏောတိဒီလိုရှင်ဘုရားထံတရားဓမ္မကျင့်ကြံကြုတ်ကိုအထောက်အလို့တပည့်တော်တို့ဟာရှင်ဘုရားပေါ်မှာခြေစူးဆက်ခဲ့ပါပြီခြေစူးကြည်ခဲ့ပါပြီဒီစကားကိုအမြဲတမ်းသုံးတဲ့ယန္တာဖြစ်တယ်ပရိစိဏောမယာတ္ထာသူတို့ကအများစုမို့အတ္တမဘိပရိစိဏောတိဆိုပရိစိဏကိုပြည့်စုံလို့ကြွေးတယ်လို့ဘုရားကိုလို့ကြွေးပြီးပါပြီဆိုတာကျေးဇူးဆက်ပြီးပြီလို့ပြောတာဝန်ကျေးပြီလို့ဆိုလိုတယ်ဘာလို့လဲဆိုရင်ဘုရားစကားကိုပြုတ်ဝလိုက်နိုင်ရင်တာဝန်ကျေးတယ်တာဝန်ကျေးတယ်လေသူခိုင်းတာလုပ်ပြီးပြီအဲ့လိုဆိုလိုတဲ့အတိတ်မျိုးအတ္တမဘိပရိစိဏောတိခြေစုတုံ့ပြန်ဆက်ပြီးပြီတာဝန်ကျေသွားပြီမေတ္တာစိတ်တာဟိနယကတကယ်ကိုမြတ်စွာဘုရားပေါ်မှာကြီးညိုလေးစားချစ်ခင်အားထားတဲ့မေတ္တာစိတ်တွေနဲ့တာဝန်ကျေအောင်ဆောင်ရွက်ခဲ့ပြပါပြီတဲ့အနုဇာနာဟိတဗ္ဗတံနိဗ္ဗာနာယမဟာမုနိဒါခွင့်တောင်းတဲ့စကားရှင်တော်မြတ်ဖုရားတပည့်တော်မှအားလုံးတို့ကိုတဲ့နိဗ္ဗာန်သွားဖို့အတွက်ခွင့်ပြုပါ။ပြိနိဗ္ဗာန်ဆံမှုအတွက်ခွင့်ပြုတော်မူပါလို့အဲ့တော့ခုခေတ်အနေနဲ့ကြည့်မယ်ဆိုနိဗ္ဗာန်သွားတဲ့ဆိုတာသေဖို့ခွင့်တောင်းတာပဲလေပါထူးလို့သေမယ်ဆိုတာပြောသေးနိုင်ဖို့ရမလွယ်ဘူးနဲ့တူတယ်နော်။သေမှာကြောက်နေကြတာကိုအကုန်လုံးအေးစစ်နေသူတို့တိတ်ခွင်တောင်းတယ်လို့ဖြစ်နိဗ္ဗာန်သွားပါတော့မယ်ဆိုတာခန္ဓာငြိမ့်သွားတဲ့အခါမှာသေရာကိုဝန်တာတာမဟုတ်ဘူးသူတို့ကအငြိမ့်တက်ကိုဝန်တာတာဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့ဘာရီတော်ဘဝပါရိဏဒီခန္ဓာကိုယ်ကြီးရှင်ဝန်တုတ်ကြီးဖြစ်နေတယ်အဲ့ဒီဝန်တုတ်ကြီးကိုပြစ်ချလိုက်ရတယ်လို့ထင်တာဘာလို့လို့ဆိုတော့ဒီခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့ငါလုံးဝမဆွဲလန်းတာငါဟာလို့လည်းမထင်ဘူးလေငါဆိုလည်းမရှိဘူးငါဟာလည်းမထင်ဘူးဒါရုပ်ခန္ဓာနာမ်ခန္ဓာသဘာဝတရားကြီးတက်တက်ပဲသူ့အတွက်မသိမချင်းငါလှုပ်ပေးနေရတယ်အခုဓိဝတရားတွေထမ်းလာတဲ့အထုတ်ကြီးပြစ်ချရတော့မယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့လေးလေးပင်ပင်ထားလာရတဲ့လူကအထုတ်ကြီးကိုချတော့မယ်ဆိုရင်ဝန်တာမှာပဲဒါသဘာဝပဲအထုတ်ကြီးလို့မထင်သေးသမျှတော့ဖက်ထားကြအောင်မှာပဲလူတွေကချဖို့စိတ်ကူးမှမဟုတ်ဘူးချရင်သူများများယူသွားမလားဆိုတော့တွေ့တာမှုတွေနဲ့အဲ့တော့ဒီဘိက္ခုနီမတွေဟာလေးလံလာတဲ့ဝန်ထုတ်ကြီးကိုပြစ်ချဖို့အတွက်ခွင့်တောင်းနေကြတာဖြစ်တယ်ဒါကြီးကိုချလိုက်တော့မယ်ဆက်ပြီးတော့မလုံကျွေးနိုင်တော့ဘူးဘုရဆိုလိုတာเนาะယန္နာဖြစ်သွားလို့ရှင်သိကျင်တာလည်းမဟုတ်ဘူးနေကျင်တာလည်းမဟုတ်ဘူးအဲ့ဒါဘယ်လိုနားလဲရမလဲ
တို့မှာသေပါစေဆွဲစိတ်လည်းမရှိဘူးသေခြင်းနဲ့စိတ်လည်းမရှိဘူးသို့မဟုတ်မသေးခြင်းသေးဘူးဆိုတော့နေခြင်းသေးတယ်လို့ရောရှိလားနေခြင်းသေးတယ်လို့လည်းမရှိဘူးအဲ့ဒီခုမှာတို့ကအခွင့်ရသလောက်တို့နေနေရတယ်နေသမျှဝန်တို့အမိုးကြီးကိုထမ်းနေရတယ်လို့ပဲတို့တွေ့တယ်နောက်ဆုံးချမဲ့နေရတလားပြည့်ရင်လကရမယ်ဆိုတဲ့လူတွေတို့ပဲလကကိုမျောလင်းနေပေါ့ဒီအထုတ်ကြီးချရမယ်နေထုတ်ကြီးထမ်းလာတဲ့လူကမင်းဟိုဘက်ခြေလန်းတရားပြည့်ရင်မင်းဒီထုတ်ချရမယ်ဆိုသူမျောလင်းနေမှာပဲလေအထုတ်ချဖို့ပဲမျောလင်းတာပဲသူကအထူးကခြေလန်းတရားပြည့်ရင်ထုတ်ချရမယ်ဆိုဒီအထုတ်ကြီးချဖို့ပဲသူစူးစမ်းတော့မှာပဲအဲ့ဒါလို့ပဲဘဝမှာသူတို့နေခြင်းနဲ့ဆိုတဲ့ဟာလည်းမဟုတ်ဘူးသေခြင်းနဲ့ဆိုတာလည်းမဟုတ်ဘူးလူရင်းကတော့ဒီထုတ်ကြီးကနေလွတ်သွားမဲ့အချိန်ကိုမျောလင်းတာထောင်ကျနေတဲ့လူတယောက်ဟာနော်ထောင်ကထွက်မဲ့ရက်ကိုမျောလင်းတယ်လို့ပဲအဲ့ဒါလိုမျောလင်းတာလွတ်မဲ့ရက်ကိုမျောလင်းတယ်တန်တရာဟုတ်ကလွတ်ဖို့အတွက်မျောလင်းတယ်ဒါကြောင့်မို့အနုဆာနာဟိတဗ္ဗတာဘေကုဏီမအားလုံးကိုဒီတန်တရာဟုတ်ဆင်းရဲကြီးကထွက်ခွာဖို့ခွင့်ပြုပါလို့လူပြောရှောက်ကြတယ်အဲ့ဒီကြတော့မြတ်စွာဘုရားကသူတို့ခွင့်တောင်းစကားကိုဗာတုံ့ပြန်ပြောတော့ဆိုပရိနိဗ္ဗာန်ရိတ်တာမအိစေဝံကိဉ္ဝက္ခာမိဝရန္တိယောပရိနိဗ္ဗာန်ပြုကြပါမယ်လို့အငြိမ့်တက်ကိုရချင်ပါပြီလို့ဒီလိုပြောတဲ့နေရာငါကဗာထပ်ပြီးတော့ပြောစရာရှိသေးလေတဲ့ငါဘာမှပြောဖို့မလိုတော့ဘူးနော်အငြိမ့်တက်တွေ့ဖះကိုယ်တိုင်ကိုကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုပြီးတော့ကျင့်စဉ်ကြီးတစ်ခုကျင့်လာတာအလုံးဒီနိဗ္ဗာန်ဆိုတဲ့လမ်းကြောင်းကိုလည်းမြတ်စွာဘုရားကညွှန်ပြခဲ့တယ်ဒီအငြိမ့်တက်ရမှဒုက္ခတွေကိမ့်မယ်ဆိုတာလည်းမြတ်စွာဘုရားချမှတ်ထားတယ်လားအဲ့တော့အငြိမ့်တက်ကိုရယူတော့မယ်ဆိုဘာပြောအောင်မလဲဘာပြောနော်ဘာပြောစရာမရှိတော့ဒါကိုဖြစ်စေခြင်းလို့လုပ်ပေးထားခဲ့တာလုတ်ပေးထားတာဆိုတော့နိဗ္ဗာန်အငြိမ့်တက်ကိုရကြပါပြီဆိုတဲ့အခါဘာမှပြောစရာမရှိတော့ပြောစရာမရှိတော့မြတ်စွာဘုရားရဲ့တုံ့ပြန်ပြောဆိုတဲ့စကားကပါတော့ယသတ္တဏိဝောကာလံမိညထာတိစီနောပြဝီဖရာရဲ့ထုံးစံအတိုင်းပဲပြိနိဗ္ဗာန်စမရောမေလို့ပြောတဲ့အခါကျတော့အေးဆံရမယ့်အချိန်မင်းတို့ဖာသည်သိကြပါတယ်စံတော့လို့ပြောလိုက်ရင်တေရာကိုချီးမွမ်းတယ်လို့ဖြစ်သွားတယ်။မဆန်နေအောင်ဆိုလို့ရှိရင်လည်းအသက်ရှင်တာကိုချီးမွမ်းတယ်လို့ဖြစ်တယ်။မသွားပါနဲ့အောင်နေပါအောင်ဆိုလို့ရှိရင်တမျိုး။သွားတော့ကွာဆိုရင်လည်းမသွားပါနဲ့အောင်နေပါအောင်ဆိုလို့ရှိရင်လည်းတန်ရောစင်လို့ဖြစ်ပြန်။သွားတော့ဆိုလို့ရှိရင်လည်းမုံလို့နှင်းထုတ်တယ်လို့ဖြစ်သွား။ဘယ်နေရာပဲဖြစ်ဖြစ်အစွန်းနှစ်ဖက်ဆိုတာရှိတယ်။အဲ့တော့ပြန်ဆော့ပြအစွန်းလို့အောင်ပြောလိုက်တယ်။ဒီစကားလည်းမှတ်သားထားရတဲ့အစွန်းလို့အောင်ပြောရမယ်ခုမှ responsible ဖြစ်တော့ဒါဖရာနဲ့ရှေ့ကပုံကိုယ်ကြီးပြောနေကြပဲသူပြန်မာတော့မယ်လို့ပြောလို့ရှင်လည်းအေးမင်းအကြောင်းမင်းသိဆုံးပဲပေါ့ဒါပဲပြောပြန်တော့လို့ပြောလို့တခုဖြစ်ရင် तू ကပြန်ခိုင်းလို့ပြန်ငယ်ရတယ်ဖြစ်သွားအောင်အပြစ်ဆိုတာခက်တယ်နော်အဲ့ဒါကြောင့်မို့ရသော်ဖရာလည်းပရိနိဗ္ဗာန်စံပြားစေလို့ခွင့်တောင်းတဲ့အခါမှာယသတ္တာနိသဝောကလံမိညထာတိစီနောပြဝိမြတ်စွာဘုရားကဘာတုံ့ပြန်ပြောလိုက်တယ်လဲဆိုရင်အေးမင်းတို့လုံးဝမဲ့အချိန်မင်းတို့သိကြပါတယ်ကိုယ်ချိန်ကိုသိဖို့ကိုယ်အစီအစဉ်တိုင်းဖို့ဒါဒီလိုပြောလိုက်တာဒါက responsible ဖြစ်တော့ responsible ရှင်းကျင်းမှုလည်းအပြည့်ရသွားစကားလည်းပဲအနှောင့်အသွားလွတ်မစ္စည်းမပဋိဝရဆိုတာတခုတည်းမဟုတ်ဘူးအားလုံးဟာမစ္စည်းမလမ်းကြောင်းကသွားတာနော်မစ္စည်းမလမ်းကြောင်းကမလျှောက်လို့ရှင် responsible ဖြစ်တယ်အဲ့တော့မြတ်စွာဘုရားဒီစကားပြောတဲ့နေရာမှာလည်းပဲမစ္စည်းမလမ်းကြောင်းကပဲသွားတာ
ဖယ်ဘက်မှာဆုံးမရောက်နေပါအောင်လို့လည်းပြောဘူးမသေးပါနဲ့အောင်နေပါအောင်လို့လည်းပြောဘူးသေပါတော့လို့လည်းပြောမပြောဘူးသေခြင်းသေတော့လို့လည်းမပြောဘူးအေးကိုယ့်ရဲ့အချိန်ကိုယ်အသိဆုံးမှာပဲလို့ပြောလိုက်တာဒါသူဆိုလို့ရပေါ့နော်အဲ့ဒါလို့လေမြတ်စွာဘုရားစီရခွင့်ရရောဂေါရမီအာဓိကာတာယောတရာဘိက္ခုနီယောစိနာဝဏိတဝါအာသနာတမ္မဝုဒ္ဓါယအကမိတုတာမြတ်စွာဘုရားစီကခွင့်ပြုလိုက်တာနဲ့မိရိတော်ဥဆောင်တဲ့ဘိက္ခုနီမ900မြတ်စွာဘုရားကိုရှ िख ိုးဝတ်ချပြီးတော့နေရာကနေထားကြပါတယ်ဒါဘုရားเจ้าတော့ရောက်နေတာလေသူတို့သူတို့နေထိုင်တဲ့ဘိက္ခုနီမအကြောင်းကနေပြီးဘုရားအကြောင်းနဲ့ရောက်ပြီးမြတ်စွာဘုရားကိုရှောက်နေကြတာအဲ့ဒီတကိုးပြတာလဲမြတ်စွာဘုရားရဲ့ဒီဝိသလိပြေအကြောင်းထဲမှာပြတာကောင်းကင်ရဲ့တက်ပြီးပြအဲ့တော့မြတ်စွာဘုရားရဲ့ခွင့်ပြုချက်လဲရရောမြတ်စွာဘုရားကိုရှ िख ိုးဝတ်ချပြီးတော့နေရာကထပြီးတော့ဘိက္ခုနီမအကြောင်းပြန်ရတယ်အဲ့ဒါလို့ပြန်တဲ့အခါမှာလူအုပ်ကြီးကလည်းနောက်ကလိုက်သွားတယ်ဒါလည်းမကဘူးမဟာဒါသနကာယေနသဟလောကကနိုင်ကုန်ရသော်ဗျာခုတိုင်းကဥဆောင်ပြီးတော့အဲ့ဒီဗျာရိယပွဲမှာရောက်ရှိလာတဲ့ပိယိတ်တ်ကြီးကရသော်ဗျာကဥဆောင်ပြီးတော့မိရိတော်ဂေါရမီတို့ဘိက္ခုနီမ900ကိုလိုက်ပို့တယ်ပြန်တော့မယ်ဆိုလိုက်ပို့တယ်အဲ့ဒါဆိုတာပြန်ရင်လိုက်ပို့ကြတာပဲမဟုတ်လားအကိုရင်လာတဲ့ဧည့်သည်ကိုတကားပေါက်ထီအောင်နှစ်လိုက်ပို့ကြတာပဲပြန်တဲ့လူကိုနှုတ်ဆက်ရင်အဲ့လိုအဲ့ဒါလိုပဲရသော်ဗျာကိုရှိခိုးတဲ့ဘိက္ခုနီမတွေကိုဘိက္ခုနီမတွေကိုမဟာဒါသနကာယေနသဟလောကကနာယကောရသော်ဗျာသခင်ကိုရောမြတ်ဟာတဲ့လူထုပိဋကနဲ့အထုတဲ့အနုတန်ယာယိသောဝီရောမာတုဆံယာဝကောတကံကျောင်းတကားပေါက်ထီအောင်တကားမုတ်ပုတ်ထီအောင်မြတ်စွာဘုရားလိုက်ပို့တယ်အဲ့တော့ဝိသလိပြည်မဟာဝုန်တော်တဲ့ကုတကရသာလကျောင်းတိုက်ကြီးလာရောက်ပြီးတော့ဘုရားစီခွင့်ပန်တော့အဲ့မှာမြတ်စွာဘုရားနဲ့ပိယိတ်တကမိရိတော်ကောမိတို့ကျောင်းပုတ်ထီအောင်လိုက်ပို့လိုက်တယ်ကျောင်းတကားပုတ်ထီအောင်လိုက်ပို့တယ်တရာနိပတိပါရိတုဂေါရမီလောကတောလောကဖန္တုနောတဟေဝတာဟိတဗ္ဗဟိပစ္စည်းမံပါရဝဏနာအဲ့ဒါလို့လိုက်ပေါက်လိုက်ပို့လို့ကျောင်းမို့ဥပေါက်ရောက်တဲ့အခါမှာအားလုံးကမိရိတော်ဂေါရမီဥဆောင်တဲ့ဘိက္ခုနီမတွေဟာမြတ်စွာဘုရားခြေကိုနှစ်ဖူးနဲ့တိုက်ပြီးတော့ရှ िख ိုးကြတယ်ဟောနှစ်ဖူးနဲ့တိုက်ပြီးတော့ရှ िख ိုးကြတယ်တဲ့ဒါနောက်ဆုံးရှ िख ိုးခြင်းမှာပဲလို့ပြောတယ်အဲ့ဒီမှာမိရတော်ကနှုတ်ကထွက်ပြီးတော့ရှောက်လိုက်သေးတယ်။နာသမေဝန္ဒနံဝီရတဝပါတိသူကောမလီ။တံဖုတ်တိတံဖုတ်သိတ္တိလောကကအစ္ဆခိစ္ဆာမိနေဘူးတေ။နောက်တစ်ချိန်မှာတဲ့အမတန်နူးညံ့လာတဲ့အရှင်ဘုရားရဲ့ခြေတော်ကိုတပည့်တော်မှဥတိုက်ခွင့်ရတော့မှာမဟုတ်ပါဘူးတဲ့။နော်ဒီကနေ့ပဲသူ့ဘဝကိုအဆုံးသတ်ပါတော့မယ်။ဒါနှုတ်ကနေမြည့်ပြီးတော့ရှောက်တာ။အဲ့တော့ရှောက်တော့ရသော်ဗျာကဘာပြန်မိတ်လိုက်တယ်လဲဆိုရင်သူပြောတာကအလွန်နှူးညံ့တဲ့အရှင်ဘုရားရဲ့ခြေတော်ကိုဥတိုက်မှုမရတော့ပါဘူးဥတိုက်ခွင့်နောက်မရတော့ပါဘူးလို့ဆိုမြတ်စွာဘုရားရူပေနကိဉ္တဝါနေနဒိဋ္ဌိတံမေယထတတိမိရတော်တဲ့တရားဓမ္မတွေကိုအမှန်သိထားပြီးသားပဲတဲ့ဒီငါးခန္ဓာကိုယုတ်ကြည့်ကိုဥတိုက်ခွင့်ရတာမရတာဒါအဓိကမဟုတ်ပါဘူးလို့ပြောလိုက်တာနော်ရူပေနကိဉ္တဝါနေနဒီငါးခန္ဓာယုတ်ကာယကြီးကိုခန္ဓာကိုယ်ကြီးကိုဥတိုက်ခွင့်ရတာမရတာဒါအရေးမကြီးဘူးတရားသိဖို့ကအရေးကြီးတယ်အမှန်တရားတွေကိုသိပြီးပြီပဲတဲ့သိပြီးတော့ဒီယုတ်ခန္ဓာကိုယ်ကြီးကို
ဥဒ္ဒေခွင့်ရတာနဲ့ပတ်သက်ပြီးဘာမှတန်ဖိုးမထလောက်ပါဘူးရှင်ဝက္ကလိတော်ကလည်းမြတ်စွာဘုရားမိန့်တယ်လေဝက္ကလိမထေဆိုတာမြတ်စွာဘုရားရဲ့ရုပ်အစင်းပေါ်မှာတန်ရစဉ်ဖြစ်ပြီးတော့ဘုရားနာမှာအမြဲကြည့်နေတဲ့ပုဂ္ဂိုလ်အဲဒီမှာမြတ်စွာဘုရားကဂိန္ဒီဝက္ကလိအိမိနာပုတိကာယေနဒိဋ္ဌိနာဒီပုတိကာယမကောင်းတဲ့အနှံ့ရှိတဲ့ဒီခန္ဓာကိုယ် ကိုယ်ကာယကြီးကိုမင်းကြည့်နေလို့ဘာအကျိုးရှိမှာလဲတရားကိုမြင်အောင်ကြည့်တရားမြင်မှငါမြင်မှာတရားတွေ့မှငါကိုတွေ့မှာလို့ပြောခဲ့တယ်လေအဲတော့ငါယုတ်ကြည့်နေလို့အလကားပဲခုလည်းအဲ့ဒီပြောမျိုးပြောတာပဲမြတ်စွာဘုရားရူပေနဂိန္တဝါနေနဒိဋ္ဌိတံမေယထတ္ထေတရားတော်ကိုအမှန်ကန်သိပြီးမှတော့ဒီယုတ်ခန္ဓာကိုယ်ကြီးကို ကြည့်ဖို့ဆိုတာဗာတမိုးရှိမှာလဲဒါအရေးမကြီးပါဘူးလို့ပြောတာသဗ္ဗံသင်္ခတမေဝေတံအနတ္တတိကမိတ္တရံအာလောဟဘဝခန္ဓာကြီးဟာအကြောင်းတရားတွေကပေါင်းစပ်ပြီးတော့လှုပ်ထားတဲ့အရာကြီးသင်္ခတတရားသာဖြစ်တယ်အကြောင်းတရားတွေနဲ့ပေါင်းစပ်ပြီးထိန်းထားတဲ့အရာသာဖြစ်တယ်အနတ္တတိကံ ပဲတော့မတ္တတယာမယဘူးဆင်းရဲဒုက္ခတွေနဲ့အမြဲတမ်းရှိတယ်အိတ်တရာအချိန်ပိုင်းကလည်းလွန်တိုးတယ်ဟုတ်တယ်ခန္ဓာကိုယ်ကြီးဟာဘသူ့ရဲ့ရုပ်ခန္ဓာပဲဖြစ်ဖြစ်ဘသူ့ရဲ့ခန္ဓာကိုယ်ပဲဖြစ်ဖြစ်เนาะအကြောင်းတရားတွေကပေါင်းစပ်ပြီးယက်တီနေရတာအကြောင်းတရားတစ်ခုချိုးရင်းသွားတာနဲ့အသက်မရှူနိုင်ဘူးဆိုလည်းသေးပါပဲလေအောက်ဆီဂျင်ပြတ်လို့လည်းသေးတာပဲလေအစာပြတ်ရင်လည်းသ
သင်္ခတဆိုတာအကြောင်းတရားတွေကပေါင်းဆက်ပြီးတော့ညီညွတ်နေမှသာသူကအသက်ရှင်လို့ရတာ။ကျန်တဲ့တွေကုန်ကောင်းပါလေနှလုံးမခုန်တော့ဘူးဆိုသေမှာပဲ။ဘာယောဂမှမရှိပါဘူးအောက်ဆီဂျင်ကျသွားသေမှာပဲဒါလဲ။သက်ရှင်လို့မဟုတ်။အဲ့တော့တခုခုဆိုသေတာပဲလေသူက။အဲ့ဒါကိုပြောတာ။တပ်ပံသင်္ခတပေဝေတံပေါင်းဆက်ပြီးပြုပြင်ထားတဲ့အရာသာဖြစ်လို့အနတ္တတိကတတရမရနိုင်ပါဘူးတဲ့ဣတရအလွန်ပဲတူတော်မှာတယ်ချိန်တူတွင်းမှာပြည့်စည်သွားပါတယ်လို့ရသဗျာတရားဟောလိုက်တာเนาะဒါနောက်ဆုံးဟောလိုက်တဲ့တရားလေးပဲဒီပုဂ္ဂိုလ်ကတော့တရားဓမ္မကိုသိပြီးတဲ့အမှန်တိုင်းသိပြီးတဲ့သိပြီးတာဖြစ်လို့ငါယုတ်ခန္ဓာကိုယ်ကြီးကိုတွေးဖို့ဖူးဖို့ခရော့ဖို့ဆိုတာဒါအရေးမပါပါဘူးတဲ့ဒါတွေကအရေးပါတယ်အရမဟုတ်ပါဘူးတဲ့ဒီယုတ်ခန္ဓာကိုယ်ကြီးဆိုတာသင်္ခတာတရားများတာဖြစ်တယ်။တတရားမရပဲနဲ့အချိန်တူတောင်းလာတဲ့ခန္ဓာကိုယ်ကြီးတာဖြစ်တယ်လို့သူဆိုလိုက်တာ။တရားသိဖို့ရအရေးကြီးတယ်။လူတွေ့ဖို့ကအရေးမကြီးဘူးလို့ဒီလိုပြောတာ။သို့သောလူတွေကတရားတဲ့လူကိုအရေးကြီးနေကြတာပေါ့။မတွေ့ရရင်ဝမ်းနေတယ်ပေါ့။တရားမတွေ့ရလို့ဝမ်းနေတယ်လို့သိမှရှိဘူး။လူမတွေ့ရရင်ဝမ်းနေတယ်။အဲ့ဒါကိုမြတ်စွာဘုရားပြောင်းပြန်ပြန်ပေးတာ။အဲ့ဒါလို့မြတ်စွာဘုရားရဲ့နောက်ဆုံးပိတ်တရားလေးမိရွေးတော်ဖို့နောက်ဆုံးပိတ်ပဲအဲ့ဒီတရားလေးကိုနာပြီးတော့သာသဟတာဟိခန္ဓာနာဘိက္ခုနုပတ္တယံတကံအဲ့ဒီကနေမျိုးတွေပြန်ဝင်သွားကြတယ်ပြန်ဝင်သွားပြီးတော့ဘိက္ခုနီမအကြောင်းရောက်သွားကြတယ်ဘိက္ခုနီမတွေနေတဲ့အကြောင်းကိုရောက်သွားတယ်ဘိက္ခုနီမတွေကတော်ရဲမှာတော်ရအကြောင်းနေမှာမနေရဘူးမြို့ထဲမှာနေရတယ်မြို့သမီးတွေဆိုတော့ငုံညွေးအတွက်မြို့ထဲမှာသူတို့ဘေကုဏီမှာအကြောင်းဆိုတော့တတ်တတ်ရှိအဲ့ဒီမှာနေကြတယ်ရှေးတုန်းကတော့ဘုန်းကြီးအကြောင်းတွေကမြို့သားတွေရဲ့အကြောင်းကမြို့ပြင်မှာပဲရှိတယ်မြို့တွင်မရှိဘူးခဏခေတ်တော့မြို့တွင်ရောက်ကုန်ပြီပေါ့နော်အဲ့ရှေးကိတ်ကတော့တော်အကြောင်းတွေကြီးပဲအကုန်လုံးအဲ့တော့ဘေကုဏီမှာအကြောင်းကိုသူတို့ရောက်သွားကြတယ်နောက်ဆုံးရောက်သွားကြတဲ့အခါမှာအဋ္ဌပန္နင်္ဂမာဘုဆ္စမာတုဆ္စနိတိတိပရမသနီအဋ္ဌပန္နင်္ဂမာဘုဆ္စနိတိတိပရမသရီကျောင်းပြန်ရောက်တဲ့အခါသူထိုင်နေကြနေရမှာတဲ့အဋ္ဌပန္နင်္ဂဆိုတာ
အမျိုးသမီးတွေထူးထုတ်ထိုင်တဲ့ထိုင်နီးအမျိုးသမီးဘိက္ခုနီတွေကတင်မြှင့်ခွေးထိုင်လို့မရဘူးမထိုင်ရဘူးဥပဒေရှိတယ်နော်ဒီလိုနှစ်ဖက်တင်မြှင့်ခွေးထိုင်တာအမျိုးသားတွေထိုင်ဘိက္ခုတွေထိုင်ရတယ်အဲ့ဒါကပလန်ကတက္ကလပလန်ကလို့ခေါ်ခြင်းခေါ်ပေါ့ပလန်ကနှစ်ဖက်ထူးနှစ်ဖက်ကိုဆုံပြီးတော့ဟိုခြေထောက်နှစ်ဖက်ထိပြီးတော့ကွေးတာ လူတွေတင်မြှင့်ခွေးထိုင်နေဆိုတဲ့ဟာကအမျိုးသမီးတွေကိုအဲ့လိုထိုင်မထိုင်ရဘူးဟုတ်ရင်တော့ထိုင်နေကိုရီးယားသွားတော့ကိုရီးယားဘိက္ခုနီမတွေအဲ့လိုထိုင်တာတွေ့တယ်ဒါပေမဲ့ထေရဝါဒဘိက္ခုနီတွေပါမြတ်စွာဘုရားဥပဒေပြင်းထန်တာရှိတယ်အဋ္ဌပလင်ကထက်ဝက်ဒီထက်ဝက်ပလင်မဲ့ထိုင်ရမယ်ဆိုတော့ထူးထုတ်တစ်ဖက်ကတော့ခြေထောက်ခွေတယ်တစ်ဖက်ကထူးထုတ်ကတော့အဲ့လိုဒါကိုအဋ္ဌပ
ုင်နေနဲ့မတူဘူးလို့သူဆိုလို့တယ်အတ္တပလင်ကမာဘုဆာနိတိတိပရမတရေသူရဲ့နေရာမှာထက်ဝက်ပလင်နဲ့သူထိုင်နေတယ်ထိုင်လိုက်တယ်အဲ့ဒါဘယ်တော့မှမထားတော့မဲ့ထိုင်နေကပဲနော်ပြည်ရတော်ကြီးအကြောင်းပြန်ရောက်တော့ထက်ဝက်ပလင်နဲ့ထိုင်နေတဲ့အဲ့လိုထိုင်နေတဲ့အချိန်မှာတဒါဥပတိကတတ္ထဘုရားသာသနာဝိစလာတတ္တပုဋ္ဌိန်သုတ္တဝါနာဥပေသုံးပါရဝန္တိကာမိရိတော်ကြီးပြိဋိဗံဆန်တော့มาတယ်ဘေကုဏီမ900ဟာပြိဋိဗံဆန်တော့มาတယ်ဆိုတော့သရေင်းကချက်ချင်းပြန့်သွားချက်ချင်းပြန့်ပြီးတော့ဘုရားသာသနာကိုချီးညိုမြတ်နိုးကြတဲ့တခါတခါဥပတိကမာရီအကြောင်းရောက်လာကြတဲ့အများကြီးလူအုပ်လိုက်ကိုရောက်လာကြဒါတော့သတင်းဆိုတာဒီလိုပဲလာတတ်တာပဲဒါလူသဘောပဲအကုန်လုံးကြောင်းရောက်လာကြတယ်ဒီသတင်းနဲ့ကြားလိုက်ရောအကုန်ရောက်လာကြလာပြီးတော့ရှ िख ိုးကြရှ िख ိုးပြီးတော့ကရေဟိဥရံပဟန္တဝါရှင်ဘတ်ကိုလည်းနဲ့တီးပြီးတော့ရှင်ဘတ်ကိုပုတ်ပြီးတော့စေနမူလာယထာလတ်တာနေပဲနွေပဲကြီးကိုအမြင့်ကနေဖြတ်ချလိုက်သလိုတဲ့ရောဒန္တကရဏံရဝံကရုဏံရဝံတောကတ္တဘူမိပါတိတာမြေကြီးပေါ်ပြင်လဲပြီးတော့စိတ်တော်ကရောက်ပြီးတော့ငိုကြတယ်ငိုဘုံကိုသရုပ်ဖော်ပြီးတော့ရေးထားတာရှင်ဘတ်တီးပြီးတော့ငိုကြတယ်ရှင်ဘတ်တီးပြီးတော့မြေကြီးပေါ်လဲကြပြီးတော့ငိုကြတယ်တဲ့ပဇက်ကပါဠိပြောတော့ဆိုမာနောတရဏတတိတရဏတိနာတိဝိဟာယခမိနေဘူးတေနိပတိတဝါနာယာစာမတပ်ပါယောတိရတမယံသူတို့ကိုတဲ့အာကုအထာယဖြစ်တဲ့အရှင်မကြီးတဲ့ကျွန်ုပ်တို့ကိုစွန့်ပြီးတော့နိဗ္ဗာန်ကိုမသွားပါနဲ့ဆိုပြီးတော့လာရောက်ကြတဲ့ဥပတိကမတွေဒီထဲမှာတော့အမျိုးသားတွေလာတယ်လို့မပါဘူးမျိုးသမီးတွေလာကြတယ်နော်ဘေကုဏီကြောင်းဆိုမျိုးသမီးတွေပဲလာကြအဲ့ဒါသူတို့ကမြေကြီးပေါ်လဲကြပြီးတော့သူတို့ကိုပြစ်မထားခဲ့ပါနဲ့နော်ဆိုပြီးတော့ခေါင်းနဲ့ခြေထောက်ကိုတိုက်ပြီးတော့တောင်းဆိုကြတယ်တောင်းပန်ကြတယ်သူတို့ပြစ်မထားခဲ့ပါနဲ့ရှားပရဏဓမ္မတာတံတတ္တပညာဥပတိကာတတတိတံပမိစ္ဆန္တိဣဒံဝဆနာအဲ့လိုအမျိုးသမီးတူကြီးကဘေကုဏီမကြောင်းလာပြီးတော့ငိုကြွေးကြတဲ့အခါမှာအဲ့ဒီပဲသရတရားလည်းအကောင်းဆုံးပညာလည်းအကောင်းဆုံးဆိုတဲ့ရှေတန်ကရှေဆုံးရောက်လာတဲ့အမျိုးသမီးကိုအမျိုးသမီးရဲ့ခေါင်းလေးကိုဒီအနိကကရောတဲ့အချိန်လေးမှာမဟာဝဇ္ဇတိကောရမီကခေါင်းလေးကိုပို့ပြီးတော့ချော့ဖြားရောင်းဟိုတဲ့ပေါ့ဖြောင်းပြပြောဆိုတယ်ဒါလည်းဒီထဲမှာသေယုတ်ပေါ်အောင်ရေးထားတာတတ္တာတိတံပမိစ္ဆန္တိဆိုခေါင်းလေးကိုပို့ပြီးတော့ဒီတကားပြောတာအလံပုဒ္ဒါဝိတာထေနမာရပါတာဒုဝတိတာမမင်းထောင်ထားတဲ့ကြော့ခွင်းနောက်လိုက်သလိုအခုလို့သောကတွေရောက်ပြီးတော့မငိုရနဲ့တဲ့ငိုရမငိုတိုက်ပါဘူးတဲ့မင်းတို့အနိစ္စံသင်္ခတံတပ်ပံဝိယောကံတံဆလဆလံသင်္ခတတရားတွေဆိုတာတဲ့
တရားမှန်သမျှဟာမမြဲဘူးတဲ့ကိုယ်ကိုင်းရခြင်းမှာနောက်ဆုံးရှိတယ်အမြဲတမ်းလှုပ်ရှားရင်းရိုင်နေတယ်တတော်တာဝိသေစိတ်တော်ဟာသူတို့ကိုအဲ့ဒါလိုဖြောင်းပြပြောဆိုပြီးတဲ့နောက်မှာကဲသွားကြတော့သွားကြတော့အိမ်ပြညာအိမ်ပြညာနော်မိရတော့ဘာလို့များအိမ်ပြညာလို့ခေါင်းလေးပုတ်ပြီးတော့ချော့မော်ပြောပြီးတော့ပြန်လှုပ်လိုက်ပြီ အဲ့ဒီနောက်တော့မိရွေးတော့ရဆံဝင်စားတယ်ပေါ့ပထမဆံဝင်စားတယ်ဒုတိယဆံဝင်စားတယ်တတိယဆံဝင်စားတယ်ကမ္မဋ္ဌာန်းထိုင်ရင်အနေမထားတော့ဘူးဆံဝင်စားတယ်အဲ့ဒီကနေဆံနေဝင်စားလိုက်တာအရုပရူပဝဆရဆံ၄ပါးဝင်စားတယ်ပြီးရင်အရုပဝဆရဆံနေဝင်စားတယ်အလုံးရှိခုနော်အလုံးရှိခု အပြန်အလှန်ဝင်စားတယ်အနုလောမပတိလောမပထမပထမဆံကစပြီးတော့ဒေဝတင်ညာနာတင်ညာရဏဆံဆီအောင်ဝင်စားတယ်အဲ့ဒီကနေတခါနောက်ဆုံးဝင်စားသွားတယ်ပထမဆံရောက်သွားတယ်တခါပထမဆံကစပြီးတော့ဝင်စားပြီးတော့စတုထဆံရောက်တဲ့အချိန်လေးမှာတဲ့တတောဝုဋ္ဌာယနိဗ္ဗာတိဒီပစ္စည်းဝနိရတောဘူမိစာလောမဟာဟောတိနဘာတာဝိသတောခတိဝိစုကာခတိ အဲ့တော့ဇံဝင်စားနေကြရတော့မလှုပ်တော့ဘူးလေစရုဒ္ဒဇံဆိုရင်အသက်တောင်မရှူတော့ဘူးစရုဒ္ဒဇံရောက်တာနဲ့အသက်ကမရှူတော့ဘူးဇံနေဝင်စားနေတယ်တကယ်ကိုငြိမ်သက်ပြီးတော့ဝင်စားနေပြီးတော့ပထမဇံကနေပြီးတော့ဧဝတိညာနာတေနာရဏဇံထီအောင်ရှင်းမျိုးအဲ့ဒီကနေတခါပြန်ဆုပ်ထိတ်ကနေစပြီးဟိုအောက်ထီအောင်ပြန်သွားပြန်သွားပြီးအောက်ကနေတခါအထက်ပြန်တက်လာ ပထမဇံဝင်စားဒုတိယပထမဇံကထပြီးဒုတိယဇံဝင်စားဒုတိယဇံထပြီးတတိယဇံဝင်စားတတိယဇံကနေထလိုက်တဲ့အချိန်လေးမှာတဲ့ထွန်းထားတဲ့စီမီခွက်ကမီးတောက်ကလေးမီးတောက်ကလေးဟာငြိမ်းသွားတယ်လို့ပဲအဲ့ဒီအချိန်မှာမီးရွေးတော့ကြီးဟာအနိစ္စရောက်သွားတယ်လို့ပြောတာနော်အဲ့ဒီအချိန်လေးမှာဇံဝင်စားတဲ့အဆုံးမှာသုတေသိကြသွားပြီ ဖေရလူတွေရောမသိဘူးဆိုင်ဇံဝင်စားသွားတာသူတို့ပဲရသော်ဖေရပြိဋိဘံဆံတော့လေအဲ့လိုပဲဇံဝင်စားမှုတွေနဲ့ပဲအဆုံးသတ်လိုက်တာအဲ့တော့သိချင်းစင်းရဲလေခံစားကြရမလို့တော့ဘောမခံစားရဘူးပေါ့နော်အဲ့ဒီမှာတတော်ဝုဋ္ဌာယနိဗ္ဗာယီအိတ်ဆံကထထချင်းထပြီးတဲ့အခါမှာဒီပစ္စည်းဝနေရတော်ဟာစီပီးလေးထွန်းတာတဲ့မီးတောက်ကလေးငြိမ်းသွားတယ်လို့ငြိမ်းသွားတာတဲ့ အဲ့လိုငြိမ့်လိုက်တာနဲ့ဘာတွေဖြစ်လာတော့ဆိုဘူမိစာလောမဟာဟောတိနဘာသာဝိစုတာကပတိမြင်းကလေးတုံလုံးမှုကြီးဖြစ်သွားတယ်ချက်ချင်းသုတိစိတ်ကြားလိုက်တာနဲ့လူတွေကမသိသေးပေမဲ့မြင်းကလေးတုံလုံးသွားတယ်တဲ့နောက်ကောင်းကင်ရံကလျှက်စည်းတွေလက်လာတယ်ချက်ချင်းထပြီးတော့ဖြစ်သွားတယ်အတိတ်နမိတ်တွေပြတာပေါ့နော်အေးဒီကနေ့ဒီနားမှာအဆုံးသတ်ပြီးနောက်ရက်ကျမှဆက်ခေါ်ရအောင် တရားချက်ကင်သူတော်ရှင်ပြိဿဘောင်တို့မိတို့ရဲ့ကြီးရဲ့ဘဝနောက်ဆုံးပါရမီဘဝနဲ့နောက်ဆုံးနေ့ရက်များအကြောင်းကိုနိုင်မှတ်သားကြရသဖြင့်မိမိတို့ကုသိုလ်တရားတွေရှင်ထဲမှာဖြစ်ပွားသလိုဘဝတန်တရားရဲ့ဆင်းရဲဒုက္ခတွေကိုသိရှိနားလည်ကြပြီးဘဝမှာတို့ရလွတ်ကြောင်းနိဗ္ဗာန်တရားကောင်းကိုမျက်မှောက်ပြုနိုင်အောင်တို့တွေလည်းကြိုးစားအားထုတ်ရမှာဖြစ်တယ်လို့ ကိုယ်စီကိုယ်စီနှလုံးသားဝင်ပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာရုအာရုအာရုရှေးသက်ချအရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအသိဉာဏ် ရှိမသာလင်နိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေယံရှိသင်ရလျက်ဓမ္မသဘင်ရှင်ရင်ကျင်းပါပြုလိုကြ၍အမတဒါနာဓမ္မဒါနာ
တရားအလူတော်ကိုတရားအလူတော်ကိုဘေးလူကြပါကုန်၏ဘေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုရွတ်သေးလေးမြတ်စွာရွတ်သေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတ္တဘဝတ္ထု สุสุรุภิญสุสุรุภิญปูโซจะบากุอิปูโซจะบากุอิยะนิยะคุยะนิยะคุอัฏฐุปิโลจายะโตอัฏฐุปิโลจายะโตอีกามุอีกามุอีกุตุสีรณาทีอีกุตุสีรณาทีนิพพานฉันทาอิอิจองทอบังอจองทอบังผิดบาสีตะรี อีกามุอีอภุภากะโกอภุภากะโกอมิอภาอมิอภาอภุอภาอภุอภาเสยตมามะสะวิเสยตมามะสะวิกะวาตุกะวาตาตุนัพพะมาตุนัพพะมาตัตตวะอะเมอะรุอาตัตตวะอะเมอะรุอาอะเมอะเมอะวีงะบากุอี กุตุอเมียกุตุอเมียโหสิยาจะกุณีภิเวโหสิยาจะกุณีภิเวโกสิทธิ์เนภยาโกสิทธิ์เนภยาชันตาจะติชันตาจะติผิดจะบาสิกงตรีผิดจะบาสิกงตรีอาโลจาจาเนอะเมียอเมียอเมียเมีย